ော်၄၅၀ခုလောက်အဲ့ဒါလိုပဲမေတ္တာပို့အဲ့ဒါလိုနိုင်ပြီဆိုတဲ့အခါမှာကိုနော်ချစ်ခင်တဲ့ပုဂ္ဂိုလ်လေးအဲ့တော့အဲ့ဒါကိုမေတ္တာပို့အလိုပဲဇံရောက်အောင်ပြီးတဲ့အခါတာမန်ပုဂ္ဂိုလ်တွေမေတ္တာပို့ဇံရောက်အောင်ပြီးရင်ရန်သူတွေကိုပါမေတ္တာပို့ပါလေဗျာကိုယ်မှရန်သူတွေရှိရင်နော်ကိုမုန်းတီးတဲ့လူတွေရှိရင်အဲ့တော့ဒီပုဂ္ဂိုလ်ဒီမှာလေတတ္တရာဇံရောက်တဲ့အထိကိုပါရှုတာမှဖြစ်ပါတယ်အဲ့ဒါလို့တတ္တရာဇံအထိပုဂ္ဂိုလ်အားလုံးမှာပို့နိုင်ပြီဆိုရင်ပုဂ္ဂိုလ်အားလုံးမှာညီတူညီမျှမေတ္တာထားနိုင်တယ်လို့ဒါเนาะဒါအမှတ်ယူရပါတယ်အဲ့ဒါကိုတိမာသံမေတ္တာလို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်ကြားမှာအခြားလမရှိဘူးเนาะ तू ကတခြားပုဂ္ဂိုလ်ပဲငါကเนาะတခြားပုဂ္ဂိုလ်ပဲဒါလို့မခွဲတော့ဘူးနာနဲ့သူတော်ဘာတဒန်းနေဖြစ်သွားအောင်အဲ့ဒါလိုမေတ္တာထားနိုင်မှနော်ဒါမှကြောသားရင်သာမခွဲပဲနဲ့ပေါ့ဗျာနော်မေတ္တာထားနိုင်ပြီးတော့မှ958ွယ်မေတ္တာကိုဒါပို့တာပါအဲ့တော့958ွယ်မေတ္တာပို့တဲ့အခါမှာလေဖောက်တော်ရဆရာတော်ဘုရားကအတ္တပိတ္ထနော်အလုံးစုံသောတဘာပေါင်းလို့သည်ဆိုရင်အဲ့ဒီတဘာဒီကွန်းကဇန်တမာတိအခြေခံတော့မြင်အောင်ကြည့်ခိုင်းတာနော်မှဒီဒိဋ္ဌာမရှိတဲ့ယောဂီတွေရောယဟန်တွေရောအားလုံးတော့ပြီးတော့ကိုကအဝေးကိုလည်းလမ်းမြင်နိုင်တယ်လမ်းမြင်နေရွာမှာရှိတဲ့အဲရွာသူရွာသားတွေရောမဟုတ်တော့တရဝအားလုံးဆိုရင်မှတိရစ္ဆာန်တွေရောအဲ့တော့ဖြိတ်ထားရောနတ်တွေရောမြင်နိုင်သမျှပေါ့ဗျာအဲ့လိုကြည့်ပြီးတော့ကိုကလင်းချက်လင်းချက်နဲ့မေတ္တာပို့ခိုင်းပါလေအဲ့တော့ဒီညမှာနည်းနည်းမှတ်သားကြလေးပေါ့ဗျာသဗ္ဗေဒီဝအဝေရာဟွန်တုအပြာအပြာပစ္စဟွန်တုအာဓိကဟွန်တုသူကီအတနံပါရိဟာရံတုအဲ့တော့နတ်ဒီကိုမေတ္တာပို့ရင်ဆရာတော်ကနတ်ဒီမြင်အောင်ကြည့်ခိုင်းတယ်ဗျာနော်ဒါကဘုန်းကလို့ဟိုးဖရာတွေလိုက်ဖူးတာတော့ဆရာတော်ကမသိမေးဘူးဒါပေမဲ့မေတ္တာပို့တဲ့အခါကျတော့မြင်အောင်ကြည့်ခိုင်းတာဗျာနော်ဒါတော်ဝါးလေးအဲ့တော့မြင်ပြီးတော့တခါလေသူတို့ကအာယုံယူပြီးတော့နော်တကယ်မေတ္တာစစ်နဲ့ကိုကပို့မှထိရောက်တာကိုဗျာဒါကြောင့်အဲ့ဒီနတ်ဒီမြင်အောင်ဟောတစ်ပင်နေမှာကြည့်ရုပ်ကဇုံးနတ်ဒီမြင်နိုင်တယ်ဗျာ။နော်ပြီးတော့မြေလျှောက်နေတဲ့နတ်ဒီလည်းရှိတယ်ပုံမရှိဘဲနဲ့လန်းတလားနေတဲ့နတ်ဒီလည်းရှိပါတယ်ဗျာ။နော်ပြီးတော့ကိုကသမာဓိကောင်းရင်ဟိုခမင်းမြင့်နော်ဒီကောင်းကင်မှာနေနေတဲ့အာကာသဇုံးနတ်ဒီပေါ့ဗျာ။ဒါတွေလည်းမြင်နိုင်ပါလေ။အဲ့ဒါမေတ္တာပို့ရတယ်ဗျာ။နော်ပြီးရင်သဗ္ဗေဝိနိပါတိကာဆိုတဲ့အပေပုံသားတွေပို့ရတာကိုအဲ့ဒါကြရင်လည်းပဲနော်တိရစ္ဆာန်တွေရောပြီးတော့ပြိဋ္ဌာန်တွေရောနော်ပြီးရင်အတူတကေငရဲသားတွေရောပေါ့အဲ့တော့မြင်နိုင်တော့အဲ့ဒါကြည့်ပြီးတော့မေတ္တာပို့ရည်ဗျာနော်အဲ့ဒါလို့ပို့ရင်အင်မတန်ဆူးရှာတဲ့အတွက်မေတ္တာရဲ့အာနိသင်ကအင်မတန်ဆွမ်းထက်တယ်တဲ့ကုသိုလ်ကလည်းအင်မတန်ကြီးတယ်နော်အဲ့တော့မာစီရှာတော့ဆောင်းဖို့လုပ်ပြထားပါလေတနေ့သုံးခါအိုးတရာဖြစ်ချက်ကထမင်းပေးယူခြင်းထဲမယွန်းစင်စစ်နို့တညစ်စာမေတ္တာပွားများကြိုးကြီးမာသည်ဖရာမိတ်ဖရာမြတ်စွာမိတ်ခွန်းသည်ဆိုပြီးတော့အဲ့တော့နွားနို့တညစ်စာဆိုတော့เนาะဒါတဆက်ကတော့ပဲကြာတာပေါ့ဗျာအဲ့ဒီနို့တညစ်စာမေတ္တာပွားတာပဲအဲ့တော့အိုးကြီးတဲ့နဲ့အိုးသုံးညာဆွန့်ချက်ပြီးတော့လောင်းလူတဲ့ကုသိုလ်ဒါနထက်ပိုပြီးတော့ကုသိုလ်ကြီးတယ်တဲ့ဗျာ။နော်ဒါကြောင့်အဲ့ဒီမေတ္တာဘာဝနာတို့ ਨੇ နေနိုင်နေဆိုရင်အဲ့ဒါမှတကယ်နော်ဒါဒီဗြဟ္မဝိဟာရဒီဗြဟ္မာတွေ ਨੇ တူတဲ့နေထိုင်ခြင်းအင်မတန်မြင့်မြတ်တော့အင်မတန်ချမ်းသာတာ။အဲ့တော့နော်ဒါအင်္ဂလိပ်လိုကြတော့နော်ဒါဥစဉ်တို့ဘာသာပြန်ရင် divine living sublime living လို့သုံးတာ။ sublime ဆိုတာအင်မတန်နူးညံ့သိမ်မွေ့တဲ့နေထိုင်နေနော်အဲ့တော့အင်မတန်ချမ်းချမ်းသာနေထိုင်နေဖြစ်ပါတယ်အဲ့တော့ဒီညမှာမှတ်မှတ်ရရလေးပေါ့လေနော်အဲ့တော့ဦးစင်းတို့ရဲ့ဒါမိတ်ဆွေတူဦးလည်းဖြစ်တဲ့အမျိုးသမီးကြီးတယောက်ဖောက်တော့ရမှလာအထုတ်တယ်အထုတ်တော့သူကတလပဲသူအချိန်ပေးနိုင်နေဆိုတော့နော်သူကတလအတွင်းမှာဝိပဿနာနဲ့ရှုနိုင်အောင်ဆိုတော့သူကအဲ့တော့စိတ်ကစောထားတာတော်တယ်ဗျာဒီမျိုးသမီးနော်ခွန်ကလူပဲ10ရက်15ရက်လောက်နဲ့ကိုသူကတမာတိကဇန်တမာတိတိရောက်သွားပြီပြီးတော့ဆရာတော်ကမေတ္တာပို့ခိုင်းတယ်ကဲကွန်း98တွေမေတ္တာပို့ပြီးတဲ့အခါကဲညနေကြတော့တရားလျှောက်ရတယ်တရားလျှောက်တော့နင်ပါထူးကြတာတွေ့တယ်လေ
ဟာဂုံကမေတ္တာပို့သွားပြီဒီပုဂ္ဂိုလ်တွေမြင်နိုင်တဲ့လောက်မြင်အောင်ကြည့်ပြီးတော့ပို့ပါတယ်သူကရှုပ်တယ်တခြားဘာထူးခြားသေးလဲတခြားတော့မထူးခြားပါဘူးဒါလို့ဆိုရင်မနေ့ဖန်ထားရှုပါဘူးနော်အဲ့တော့မနေ့ဖန်သူကရှုပြီးတဲ့ခါရှောက်ပြန်တော့လဲဆရာတော်မကျင်납ပြန်ဘူးကဲနောက်တနေ့ထားရှုပါဘူးအဲ့တော့သူကနည်းနည်းရိတ်မိပြီနော်ဆရာတော်ကထူးတယ်သူများဆိုရင်တရက်နဲ့ဟိုဒါရှုလို့ငါနဲ့ဆ
ตุ๊กโกจ่าတော့မတက်ပြီးတယ်သူ့ကိုကြာတော့မတက်ပြီးဘူးဆိုတော့ထက်ကရှုခိုင်းတော့မဖြစ်ဘူးသူကခတ်လောလောလောနဲ့ဖြစ်နေတာကိုဗျတေချာသူကမဖို့တဲ့ကတကယ်ဒီတခါတော့တေချာပို့မယ်ဆိုတော့မှတေချာကြည့်ပြီးတော့ပို့တဲ့ခါကြာတော့မှသူ့ရဲ့မွေးစားအမနော်အဲ့တော့မွေးစားသမီးသူ့အဖေကမွေးစားတယ်သမီးသူ့လာတရားမထုတ်ခင်မှာကင်ဆာယောဂါနဲ့ အဲ့ဒီဖောက်တော့ရမှာသူကမသေးခင်ဆွန်ချွေးခဲ့ရတယ်သူစုထားတဲ့ငွေကလေးနဲ့ပြီးတော့သူသေသွားတာဗျသေသွားတော့အဲ့ဒီမှာအာယုံတေချာယူတော့မှအဲ့ဒီမျိုးသမီးတွေ့တာလေဗျသူရဲ့နောက်နားမှာဒီမျိုးသမီးကရောက်နေတယ်ဗျနော်သေသွားတဲ့သူ့ရဲ့အမအပေါ့ဗျအမလိုပဲခေါ်တာပေါ့အဲ့တော့မှသူကမေတ္တာဒီအမျှဝေတာနော်အမျှလည်းဝေမေတ္တာလည်းပို့ရတော့အဲ့ဒီမှာဆရာဖောက်ဆရာတော်ကိုရှောက်တဲ့ခါကြတော့မှ အီအီကောင်းပြီတဲ့ဒါထက်ပြောမှာအီအီကောင်းပြီဆိုပြီးတော့နောက်ကမ္မထံသင်ပေးတာအဲ့တော့နော်အဲ့တော့ဦးဇင်းတို့အဓိပ္ပာယ်ကောက်တာဆရာတော်မြင်နေတာပဲနော်အခုလို့ပုံကိုယ်တွေသေပြီးတော့ဒီမှာရှိနေတယ်ဆိုတာသူကမြင်နေတာဗျမပြောဘူးဗျဟောဆရာတော်နော်မပြောပြီမဲ့အဲ့တော့ဒါလေးကိုကြည့်ခြင်းအဖြစ်တာဦးဇင်းကတော့ဒါအဓိပ္ပာယ်ကောက်လိုက်ပါတယ်ဒါဆရာတော်ကမြင်နေတယ်ဆိုတော့အဲ့တော့အဲ့ဒါလို့မ
ပြီးရင်ကိုကြည်ညိုတဲ့ဆင့်လူတော်အာယုံယူလိုက်ဥပမာမန္တလေးမဟာမုဏိဖူးဘူးတယ်ဆိုရင်အာယုံယူလိုက်ရင်မဟာမုဏိထင်းကနေပေါ်လာတာနော်ထင်းကနေပေါ်လာတယ်ဆိုရင်အတိတ်ဘဝဒီတုန်းကဖရာမြတ်စွာနော်ကိုဖူးပြင်ခဲ့ဘူးရင်တက်တော်ထင်ရှားဖရာဖူးမြင်ပါရစေအဋိဌံခိုင်းတယ်ဆရာတော်ကအဲ့ဒါလို့အဋိဌံလိုက်ရင်တဲ့အတိတ်ကဖရာဖူးခဲ့အဲ့ဒီဖရာပုံတော်ပေါ်တယ်တဲ့ဗျာနော်ကဲမပေါ်ဘူးဆိုရင်လည်းပဲဒီပေါ်တဲ့အခုမာမုနိပုံတော်ကိုပဲဖះရှင်လို့မှတ်ပြီးရင်ခொနကအာရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသနာတမ္ပဏောတခုစီတခုစီနော်ကွာဒီနှလုံးသွင်းအကြိုက်ဆုံးတခုကိုယွေးအဲ့တော့အာရဟံကြိုက်တယ်ဆိုရင်အာရဟံလို့ပဲနှလုံးသွင်းပါအဲ့တခုတည်းစူးစိုက်ရင်ဒါစိတ်ကစူးစိုက်ထားတော့တမာတိမြတ်မြတ်မထက်ဘူးလားဒါကြောင့်ဂုံတော်တပါးတည်းကိုယွေးခိုင်းတာနော်အာရဟံယွေးပြီးတော့အာရဟံကိလေသာကင်းစင်တော့အမြဆုံးဖြစ်တော်မူတယ်။ဒါကြောင့်ပူဇော်ထူးခံတိုက်တယ်။အဲ့ဒါအဓိပ္ပာယ်လေးသိပြီးအာရဟံနှလုံးသွင်းသွား။အဲ့တော့သဒ္ဒတဇံအခြေခံထားတယ်။ဒီဗုဒ္ဓနုဒ္ဓတိမှာကဥပ္ပဇာရသမာဓိတိပဲတက်လို့ရတာ။ဒါလို့ဆိုရင်နော်တစ်ချိန်ကလေးပွားလိုက်တာနဲ့ဥပ္ပဇာရသမာဓိလောက်တော့မရောက်တော့ဘူးလား။ရောက်တာပဲဗျာ။နော်အောင်မြင်သွားတာပဲ။အဲ့တော့ရောက်သွားပြီးတော့မှကိုကကြံတဲ့ဂုံတော်တွေတစ်ခုပြီးတစ်ခုဆက်ပြီးတော့ပွားဒါဆိုရင်တော့ဗုဒ္ဓနုဒ္ဓတိအောင်မြင်ပြီပြီးရင်အတုပကမ္မထံပွားခိုင်းတယ်ဗျာနော်ဘာဖြစ်လို့ဒီအတုပရှုခိုင်းတယ်လဲလို့မေးရင်အဲ့ဒီအတုပကမ္မထံကနော်ဒီတဏှာရာဂဘလူကြီးကိုနိုင်တဲ့ကမ္မထံပဲတယ်ဗျာတဏှာရာဂဘလူကြီးအကြောက်ဆုံးဂါထာမန္တရားဆိုတာကအတုပကမ္မထံပဲတဲ့ဒါကြောင့်နော်အဲ့ဒီတုတ်တန်သွားပြီးတော့လူသေးအလောင်းကောင်နော်တကယ်ယွန်စရာလူသေးအလောင်းကောင်ရှုရတယ်ဗျာအဲ့တော့ဘုရားလက်ထက်ကဆိုရင်အဲ့ဒီအတုပကမ္မထံ compulsory ကမ္မထံပဲဗျာနော်အဲ့တော့သာသနာဝင်လာပြီဆိုရင်တော့အဲ့ဒါဥပ္ပဇေဆရာတော်တွေကကိုယ့်ရဲ့အဲ့ဒီယဟန်တ္တိကိုသင်ပေးရတယ်အတုပကမ္မထံရှုနည်းအတုပရှုခြင်းနေဆိုရင်အဲ့ဒါနော်ဒီတင်းကြိုင်းနဲ့သွားပြီးတော့တုပယာဇာနဲ့ကိုယ်ကမိတ်ဖွဲ့ပြီးတော့ကဲအမျိုးသားဆိုရင်အမျိုးသမီးအလောင်းအမျိုးသားအလောင်းကောင်ပဲရှုရမယ်အမျိုးသမီးဆိုရင်ယောဂီဆိုရင်အမျိုးသမီးအလောင်းကောင်ရှုရတာအဲ့တော့နော်ကိုယ်ဘယ်လိုအလောင်းကောင်ရှုချင်တယ်လဲဖူးဖူးရောင်ပွားတဲ့အလောင်းကောင်လားပြီးတစူစူယွံနေတဲ့အလောင်းကောင်လားပြီးတော့နော်ဒီလောက်ကောင်တွေတွေ့နေတဲ့အဲ့ဒီနော်အလောင်းကောင်လားအယိုးတွေရွေးကြံတဲ့အဲ့ဒါအလောင်းကောင်လားကိုနှစ်သက်ရရွေးပြီးတော့ရှုနိုင်ပါတယ်ဗျာနော်အဲ့တော့အဲ့ဒီတုတ်တန်နဲ့သွားပြီးတော့ဒီအလောင်းကောင်ဘေးမှာရပ်ပြီးတော့ဒ
ီအလောင်းကောင်ရဲ့နော်တခါတည်းဒီခေါင်းကနေပြီးတော့ခြေပြားအထိသူ့ရဲ့ပုံတရံကိုလည်းစိတ်ထဲမှာမျက်စိထဲမှာစွဲသွားပြီးတော့ယွန်စရာအမှတ်သားလည်းထင်အောင်ကြည်ပြီးတဲ့ခါကြတော့မှအဲ့တော့ဒီကိုယ်လုံးကိုခြုံကြည့်ပြီးတော့နော်အတုပယွန်စရာအတုပယွန်စရာလို့ရှုရတာပါအဲ့တော့ဒီအတုပနော်ဒီကမ္မထံတလောက်ယွန်စရာကောင်းတဲ့ကမ္မထံဟိုးတင်းကြိုင်းမှာသွားရှုရတယ်ဆိုတော့လည်းပဲအန္တရာယ်လည်းများတာပဲနော်ဘာပြစ်လို့ရှုခိုင်းတယ်လေကွန်းကအကျိုးကအင်မနန်ကြီးတဲ့အတွက်ကြောက်ပါနော်ကွန်းကအတုပတင်ညာရသွားတယ်တဲ့ဒါရှုလို့အောင်မြင်တယ်ဆိုရင်အောင်မြင်တယ်ဆိုလဲပထမဇန်ရောက်မှအောင်မြင်တယ်ခေါ်တယ်ဗျာနော်အဲ့တော့ပထမဇန်ရသွားပြီဆိုရင်တော့ဒီအတုပရဲ့နော်ကွန်းကနမိတ်ကတော့စိတ်ထဲမှာစွဲသွားပြီစိတ်ထဲမှာစွဲသွားပြီဆိုရင်အာယုန်ယူလိုက်တယ်ပေါ်တာပဲအဲ့တော့ပေါ်တယ်ပဲဆိုရင်တော့အဲ့ဒါအတုပတင်ညာရသွားတယ်တဲ့အဲ့ဒီအတုပတင်ညာရသွားရင်နော်ကိုယ့်ရဲ့ခန္ဓာကိုယ်ကိုလည်းပဲအတုပလိုပဲကိုယ်ကမြင်လာတာနော်ကြံတဲ့ဘယ်ခန္ဓာဘယ်ပုဂ္ဂိုလ်ရဲ့ခန္ဓာမဆိုအတုပလိုပဲမြင်တယ်ဒါလို့ဆိုရင်ကိုယ်ခန္ဓာရောသူများခန္ဓာရောတတ်မဲ့တွေ့တာပါဦးမလားအဲ့ဒီတတ်မဲ့တွေ့တာတဲ့တဏှာလောဘကသူကအဆိုးဆုံးနိဗ္ဗာန်ပါဒါကြောင့်သူ့ကိုနှိမ်လိုက်နိုင်နေစဉ်ဒီပုဂ္ဂိုလ်ဒီတဲ့တခါတဲ့ယဟန္တာကဲ့သို့တည်ငြိမ်သွားတယ်တဲ့ဗျာကဲယဟန္တာကဲ့သို့စိတ်ကနော်ဘာလောလေဖောက်ပြားခြင်းမဖြစ်တော့ဘူးငြိမ်ဝတ်ပြီးတော့နေတဲ့ဒီပုဂ္ဂိုလ်ဝိပဿနာရှုခြင်းတခါတဲ့ထက်ထက်မြတ်မြတ်မရှုနိုင်ဘူးလားဗျာအေးအဲ့ဒါလိုကြိုးကျေစုကြီးလို့ဗျာဖရာကနေပြီးတော့နော်ဒီအတုပကမ္မထံကိုဒါရှုခိုင်းခြင်းဖြစ်ပါတယ်အဲ့တော့အမျိုးသမီးတယောက်ကတော့မိကွန်မိထားပါတယ်ဗျာ။နော်သူမိကွန်မိထားတာကအဲ့တော့ညာဒီဖောက်ဆရာတော်ဘုရားကြီးကတဲ့ဒီခန္ဓာကိုယ်ကြီးဟာယွန်းစရာခြေထုတ်ကြီးပဲလို့မိတ်ကြပါတယ်တဲ့။ပြီးတော့ဒီခန္ဓာကိုယ်တဲ့နော်ကြီးတွေပေးနေတာရည်ချိုးပေးရတဲ့အလှဆင်ပေးရတဲ့တရှင်းပေးရတဲ့အမတန်လှုပ်ရှုပ်တယ်လို့ပြောပါတယ်တဲ့အဲ့တော့ယခုတပည့်တော်လျှောက်ထားကျင်တာကတဲ့ဒီခန္ဓာကိုယ်ကြီးကိုရည်မချိုးမတဆင်မဲ့နေရင်တဲ့ဘေးပတ်ဝန်းကျင်ကလူတွေကိုဒီခန္ဓာကိုယ်ကြီးနော်အနာဇိုးနဲ့သူတို့ကိုအနှောက်ယှက်ပေးရမရောက်ဘူးလားတဲ့အဲ့ဒါလို့ဆိုရင်ငရေမကြီးဘူးလားတဲ့သူကမေးတယ်ဗျာနော်အဲ့တော့သူကအဓိပ္ပာယ်ကောက်တာကခုနကနော်အဲ့တော့ဒီဥတီချက်နဲ့လွဲသွားတာနော်အဲ့တော့သူအဒီဖောက်ဆရာတော်ဘုရားကဘုရားပြောတဲ့အတိုင်းသူကပြောတာပါဒီခန္ဓာကိုယ်ကြီးအကြီးကခုနကခြေထုတ်ကြီးပဲဆိုတာပြောတာတော်သေးတာပေါ့ဗျာနော်ဟိုအတုပအလောင်းကောင်းနဲ့တူတူပဲလို့ဒီလိုမှတ်ယူရမှာအဲ့တော့အဲ့ဒါလို့မှတ်ယူရမှာလေတကယ်လည်းပဲဒီခန္ဓာကိုယ်ကြီးကသေမအတုပမဟုတ်ဘူးရှင်နေလေအတုပပဲဗျာဒါကြောင့်ဖောက်တော်ရမှာကနော်အဲ့ဒါဖောက်တော်ရဆရာတော်အင်မတန်ချီးကျူးဖို့ထိုက်တာပါဖခင်ကဒီကမ္မထံကနော်ဒါရှုပွားသိတယ်အင်မတန်ကြိုးကြီးတယ်ဆိုရင်ရှုနိုင်အောင်ပြတာဗျအဲ့တော့ခုနကအတုပကမ္မထံနော်ဒါကဟိုးကိုကတင်းချိုင်းသွားပြီးတော့မှရှုရမယ်ဆိုရင်အခုခါမှရှုနိုင်ပါမလားတင်းချိုင်းသွားနေအလောင်းကောင်းနေမတွေ့ပါဘူးနော်ရှုဖို့ကမလွယ်ဘူးအဲ့ဒါရှုလို့ရအောင်တင်ပေးတာအဲ့တော့ဘယ်လိုရှုလို့ရအောင်တင်ပေးသလဲဆိုရင်တော့เนาะတင်းချိုင်းသွားဖို့မလိုဘူးအဲ့တော့ကိုကသဒ္ဒဋ္ဌဇံဝင်ပြီးတော့သဒ္ဒဋ္ဌဇာကံနေထကိုမြင်မှုတဲ့အလောင်းကောင်ရှိရင်အဲ့ဒါအာယုံယူလိုက်ကိုကသမာဓိဆိုမေ့နေပြီတဲ့အလောင်းကောင်အဲ့ဒါဇံသမာဓိခြေခံတော့ပြန်အာယုံလိုက်အဲ့ဒီအလောင်းကောင်ထင်းကနေပေါ်တာပဲတော်တော့ထင်းကနေကိုရှိမှပေါ်တယ်ဆိုရင်ဒါဥက္ခနမိတ်ရတာနဲ့တူသွားတာပေါ့ဗျာမျက်စိပိတ်ပြီးတော့ကိုကလောင်းကောင်းပေးမှအဲ့ဒါရပြီးတော့အတုပယွန်စရာအတုပယွန်စရာရှုရှုရှုတော့ဘယ်ထိရှုရမှာလဲအဲ့ဒါနော်ကိုကမျက်စိပိတ်ပိတ်ကြည့်ရတာမျက်စိပိတ်လိုက်တော့အဲ့ဒီမျက်စိဖြည့်ကြည့်စဉ်ကအတိုင်းမြင်တဲ့အထိကိုရှုရမှာအဲ့ဒါလိုမြင်ပြီးဆိုရင်ဥက္ခနမိတ်ဒါစောစောကအတိုင်းပဲနော်ဥက္ခနမိတ်ဥက္ခနမိတ်ကငကိုအလောင်းကောင်းအတိုင်းယွန်စရာကောင်းတာကြောက်စရာလည်းကောင်းတယ်အဲ့တော့စွန့်နိုင်ရင်တဲ့ဒီအနာကနေမခွာပါနဲ့အုံးတဲ့ဒီနမိတ်ခိုင်အောင်လို့အဲ့တော့အဲ့ဒီခါကျမျက်စိပိတ်ပြီးတော့ကွာဆက်ရှုရမှာဗျအဲ့ဒါတင်းကြိုက်မှာဒီအလောင်းကောင်းဒီပေးမှာနော်အဲ့တော့စဉ်းစားကြည့်ဒါတော်တော်တတ္တိကောင်းမှာနော်ဒါမျက်စိပိတ်ပြီးတော့အတုပအတုပအဲ့ဒီနော်ဒီအတ္တိပฏิပဒီဥက္ခနမိတ်ကိုအာယုန်ယူပြီးတော့ဆက်ရှုစွန့်နိုင်ရင်ပฏิပါကနမိတ်ထိတဲတဲ့ဗျအဲ့တော့တက်ဖို့ဆိုတာမလွယ်ပါဘူး
တော့ပฏิဘာကနမိတ်ရသွားတဲ့ခါကျတော့เนาะဒီအလောင်းကောင်ရဲ့ပုံတရားကနည်းနည်းကြည်ပျော်ရှုပျော်ဖြစ်ပါတယ်အဲ့တော့ကျမ်းဂန်မှာပြထားတာကเนาะဒီဝဝဖြိုးဖြိုးပုပ်ကိုတူကအစာဝဝစားပြီးတော့လျောင်းအိတ်နေတာနဲ့ပုံစံမျိုးထင်လာတယ်ဆိုနည်းနည်းတော်လာတာပေါ့ဗျာเนาะအဲ့တော့အဲ့ဒါကိုအာယုံဆက်ယူပြီးတော့ဆက်ရှုရင်ပထမဇန်ရောက်ရင်အောင်မြင်တယ်ခေါ်တယ်အဲ့တော့များသောဖြစ်ကဒီဥက္ခနမိတ်ရဖို့ဆိုတာဘယ်လွယ်ပါမလဲဗျာအခုအာနာပါနာရှုရင်ဥက္ခနမိတ်လွယ်ရလားနော်မလွယ်ဘူးဒါကြောင့်ကိုကအတုပရှုတော့မယ်ဆိုရင်အခုလိုအာနာပါနာတတိတွေလိကြည့်ထားရတာနော်ဒီလိကြည့်ထားလို့ကိုကဥက္ခနမိတ်လောက်ရထားတယ်ဆိုရင်ဟိုမှာသွားရှုတော့လေလွယ်လွယ်လေးနဲ့ဥက္ခနမိတ်ရနိုင်တာပေါ့ဗျာကဲနော်အဲ့တော့အဲ့ဒါကသေတဲ့အလောင်းကောင်ကိုရှုတယ်ဟောရှင်နဲ့နော်ဒီခန္ဓာကိုယ်ကိုလည်းယွန်းစရာထင်အောင်ရှုဖို့ဆိုပြီးတော့မြတ်စွာဘုရားကာယကတတတိကမ္မထံပြီးတယ်နော်အနုတ္တိ၁၀ပါးထဲမှာကာယကတတတိပါတယ်အဲ့ဒီကာယကတတတိမှာခန္ဓာကိုယ်ကိုသဘင်မွေးဉဏ်ခြေသက်လက်သက်သွားရည်အဲ့ဒီ32ကွဋ္ဌာသနဲ့ဖွဲ့စည်းတာမြင်အောင်ရှုရတာအဲ့ဒါလည်းပဲကိုကဇန်သမာတိရထားတဲ့လူတွေကကိုယ်ခန္ဓာကိုကြည့်လိုက်ရင်အကုန်မြင်တာကိုဗျနော်သဘင်ကြည့်လိုက်သဘင်အမြင်သွားတာပဲမွေးညင်းနေမြင်သွားတာပဲခြေသက်လက်သက်မြင်တာပဲသွားအေးအသားအကြောရိုးရိုးတင်းချင်းစီအသေးဆုံးနှလုံးနော်ပြီးတော့ကျင်ကြီးကျင်ငယ်ပြီးတလိပ်ချွေသွေးအခုမြင်နေကဲမြင်ပြီးရင်အဲ့ဒါကုဋ္ဌာသတစ်ခုစီတစ်ခုစီယွန်စရာထင်အောင်ရှုရတယ်ဗျာဒါကာယကတာတတိကမ္မထံဖရာအမှန်ချီးကျူးတာကာယကတာတတိရှုထားတဲ့လူတွေဟာတဲ့အမြိုက်ချမ်းသာခံစားရတာပဲဗျာဒီတိပြောတာနော်မရှုတဲ့လူတွေအမြိုက်ချမ်းသာမခံစားရဘူးတဲ့ဒါလို့အမိတ်ရှိတယ်ဗျာဒါကြောင့်ဖောက်ကြတော့တင်မိတာပဲဘာဖြစ်လို့လဲလွယ်လွယ်ကလေးရနိုင်ပြီကိုနော်ဒါကွာသုဒ္ဓဇံရထားတဲ့လူဟောကိုယ်ခန္ဓာကိုကြည့်နော်အယုစုအယုံယူအယုစုထင်းကနေမြင်တာပဲအဲ့တော့ကိုယ်ယုစုမြင်တယ်လို့သူများယုစုလည်းမြင်တယ်ဒီများခန္ဓာကိုကြည့်ရင်လည်းဒီအတိုင်းပဲအသေးဆုံးနှလုံးဦးသိုံးမှအကုန်မြင်တယ်အဲ့တော့ဖောက်တော့ရမှာတော့ကုဋ္ဌာသတစ်ခုစီတစ်ခုစီဒါပထမဇံရောက်တဲ့အထိရှုနေကြတာကိုအဲ့တော့အယုစုတစ်ခုပဲရှုခိုင်းပါတယ်။နော်ကိုယ်အယုစုကိုအဲ့ဒါယွန်းစရာဒီအသက်ရှင်နေတဲ့ခန္ဓာကိုယ်ရဲ့အယုစုနဲ့သေသွားတဲ့ပုဂ္ဂိုလ်ရဲ့အယုစုဘာများခြားမလဲ။နော်ကိုယ်ကကြည့်မြင်သွားရင်တူတူပဲပေါ့ဗျာ။အကူအသားတွေဘာတွေဖုံးလာလို့ဒါဒီခန္ဓာကိုယ်တည်တယ်လို့ကထင်နေတာကိုအယုစုမြင်ယွန်းစရာပဲ။အဲ့ဒီအယုစုယွန်းစရာအယုစုယွန်းစရာရှုသွားရင်နော်အဲ့ဒါပထမဇန်ရောက်ရင်အောင်မြင်သွားပြီဗျာ။အဲ့ဒါအတုပပညာရသွားပြီ။ဒါရောက်ဒါကိုရှင်အတုပเนาะဟိုဒါကသေအတုပအဲ့တော့ဝိညာဉ်မရှိတဲ့အတုပကြတော့အဝိညာဏကအတုပညာကြတော့ဝိညာဏကအတုပတယ်ဗျာနှစ်ခုလုံးရှုခိုင်းတာအဲ့တော့ရှုခိုင်းတဲ့သဘောကပါလေအဲ့ဒီအတုပတင်ညာရစီခြင်းတို့เนาะအတ္တပတင်ညာဆိုအမှတ်သားလေအတုပယွန်းစရာအမှတ်သားလေထင်အောင်ဒါရှုခိုင်းတာအဲ့တော့ဒီအမှတ်သားလေရထားတဲ့လူဒီအတုပတင်ညာပြန်ဆင်ခြင်လိုက်တာနဲ့เนาะဒီခန္ဓာယွန်းစရာကြီးမြင်လာတဲ့အခါကျရင်တတ်မဲ့တွေ့တာမှုရှိသေးရလားအဲ့တော့မရှိရင်ဒါကွန်းကเนาะနိဝရဏလောဘငြိမ်းအောင်တာဖရာကဒီလိုကြီးစူးပြီးတော့ရှုခိုင်းတာပါထောက်ချတော့ပြောတာလေဒီเนาะဒီရွယ်ချက်နဲ့ပြောတာပါအတုပတင်ညာเนาะဒါရအောင်လို့ဒါယွန်းစရာထင်အောင်ဟာဒီကြီးတွေပေးနေတာเนาะမင်းတို့ရေမချိုးဘဲနဲ့နေစမ်းကြည့်ပါခொနည်းလောက်နေရင်နန်းစော်ပြီးတော့မနေဘူးလားဗျာเนาะယွန်းစရာအတုပလို့မဖြစ်လာဘူးလားအဲ့တော့အဲ့ဒါကိုအတုပတင်ညာရနိုင်အောင်လို့ဆင်ခြင်နဲ့ဘုရားပြောတာပါတကယ်ရေမချိုးပဲနဲ့နေဖို့ပြောတာမဟုတ်ပါဘူးဗျာနော်အဲ့တော့ရေမချိုးပဲနဲ့ဆိုတဲ့အခါကျနန်းစော်တော့မှာပေါ့အဲ့တော့ကိုယ့်ကိုယ်ကိုယ်တော်မှကိုကအင်မတန်နော်နန်းစော်တယ်ပြီးတော့ဒီလိုနန်းစော်တာကကိုကနော်နန်းစော်တာကိုကိုကမကြိုက်နေတယ်ဆိုရင်ဒါဒေါသမှုစိတ်ဖြစ်တာပဲအဲ့တော့ကိုကကွန်းကနော်တပောင်းနာရှုတာကဒါကိုကကုသိုလ်စိတ်နဲ့သွားတာအဲ့တော့ဒီမှာကြတော့ကွာခွန်းကဒီအတုပတင်ညာလေရသေးတာမှမဟုတ်ပဲကိုမရသေးရင်ကိုယ်ခန္ဓာယွန်းစရာကြီးဆိုရင်ဟာဒါကြီးယွန်းစရာကြီးဆိုတော့ကွာမကြိုက်မနစ်သက်နေစင်အဲ့ဒါဒေါသမှုစိတ်ဖြစ်နေတာကို့မှာလည်းအကျိုးမရှိဘူးပြီးတော့သူများနော်ဒါအတိုင်းဝန်နဲ့သွားသူများနံကြတယ်ဆိုတော့သူများစိတ်မချမ်းသာအောင်လှုပ်တာနဲ့မတူဘူးလားဗျာဒါဆိုရင်အပြစ်မရှိဘူးလားအပြစ်ရှိတယ်ဗျာအပြစ်ရှိတာပဲနော်ဒါကြောင့်အဲ့ဒါလိုမနေပါနဲ့ဗျာရေပုံးလေးချိုးကြပါနော်အဲ့တော့ဒုမြတ်စွာဘုရားကတရှင်ရေအင်မတန်နှစ်သက်တာပါเนาะအဲ့တော့ကိုတွင်းကိုပြင်တရှင်ရတာเนาะတခါတည်းပတ်ဝန်းကျင်တရှင်ရတာဒါကြောင့်ဆရာတို့မှယောဂီစီကံလုပ်ထားပါတယ်ကိုယ့်ရဲ့အခန်းကိုယ့်ရဲ့ပတ်ဝန်းကျင်တရှင်ထားပါဆိုတဲ့ဟာအဲ့တော့ကိုတရှင်မ
ဒီပတ်ဝန်းကျင်တရှင်မှာအဲ့တော့အင်္ဂလိပ်စကားပြောတာသိကောင်းတယ်ဗျာ cleanliness is half paradise သူတို့စကားသိကောင်းတယ်နော် cleanliness တရှင်ခြင်းဒီ half paradise အဲ့တော့ကောင်းကင်ဘုံရဲ့တဝက်နော်တဝက်ရောက်နေပြီတဲ့ဒါနိဗ္ဗာန်တဝက်ဖြစ်နေပြီပေါ့ဗျာတဘောကအဲ့တော့စင်ကြယ်မှစိတ်ကလည်းနော်ချမ်းသာတာစင်ကြယ်မှစိတ်ကလည်းဖြူစင်တယ် အဲ့ဒါဆိုရင်ဘာဝနာရှုတော်မှာဒါဆိုမြန်မြန်လေးကတက်သွားနိုင်တဲ့သဘောပေါ့ဗျာပြီးတော့သူကနောက်မိကွန်းတစ်ခုလည်းမေးထားပါသေးတယ်နော်အဲ့တော့နောက်မိကွန်းကသူကမေးတာကတော့အဲ့တော့တချို့ရက်ွက်တွေမှာတဲ့နော်ဒီကိုရင်ကလေးတွေအဲ့ဒါလာပြီးတော့အဲ့တော့ဟိုဘောဓာတ်တွေဆိုရင်ကျိုးတွေချက်ချတာကိုအဲ့တော့ဒီကိုရင်လေးတွေကအောက်ထပ်ကိုလည်းသူတို့ကနော်အဲ့တော့နော်သူပြောတာကဒါဆွမ်းခံတဲ့သဘောမျိုးသူကဒါပြောတာပဲအဲ့တော့သူကဒီမှာသူရေးထားတာဆွမ်းလူခံပါတယ်ဆွမ်းလူခံဆွမ်းလွန်ခံဆိုပြီးတော့အဲ့လိုအော်ပြီးတော့နော်မြန်မြန်ပြစ်ချမြန်မြန်ပြစ်ချလို့ပြောတယ်တဲ့အဲ့တော့အဓိပ္ပာယ်ကနော်ဒီဆွမ်းဆွမ်းစေအတွက်အဲ့ဒါငွေတွေလှူဒန်းကြပါငွေတွေပြစ်ချပါဆိုတာနဲ့ပြောတာနဲ့တူတူပဲဖြစ်သွားတာပေါ့ဗျာ အဲ့တော့အဲ့ဒါလိုလိုက်ပြီးတော့ဆွဲတဲ့ခါကျတော့တဲ့တချို့အိမ်တွေကနော်တဲ့ဘာသာကြားတွေဘာသာကြားအိမ်ကြီးဖြစ်နေတဲ့ခါကျတော့သူတို့ကနေပြီးတော့အဲ့ဒါအဖြစ်တင်နေတဲ့နော်မိတွန်တောက်တီးတာပေါ့ဒီကိုရင်တွေကတော့နော်ဒီတော့မျိုးပဲဒါအမြဲလာပြီးတော့လုပ်နေတယ်အဲ့တော့နော်ဒီလိုသူတို့ကအဖြစ်တင်တဲ့ခါကျတော့အဲ့ဒီဗုဒ္ဓဘာသာတွေဟာဒီလိုပဲလားဆိုပြီးတော့ပြောတဲ့ခါကျ ကျမတို့လည်းရှက်ပါတယ်တဲ့ဒီလိုပြောတဲ့အတွက်တို့ကပြတ်မှဖြစ်ဘူးလားတဲ့ကိုရင်တွေကောတဲ့တီလပင်နှပါဆောက်ရတာလေတဲ့ကိုရင်တွေဆယ်ပါးတီလာဆောက်ရပါတယ်ဆယ်ပါးတီလမှာငွေကင်ွက်မရှိပါဘူးဒါကြောင့်ငွေအလှူခံတွေဆိုတာဒါအမှန်ဖြစ်နော်တို့တို့မှာဒါတီလကျိုးနေပါပြီပြီးတဲ့ခါကျရင်ဒါဖျားမကြိုက်တဲ့အလုပ်ပဲနော်ဒါငွေကိုနော်ဖျားက ယဟန်တံဃာဒီဒီကိုရင်ဒီငွေမကင်နဲ့ဆိုတဲ့ဟာအမနံကောင်းတာဇာတို့မြင်တာနော်ငွေကင်နေဆိုရင်ဒီငွေကိုကရနေနေဆိုရင်ဟာဒီငွေနဲ့ကဝယ်စားနိုင်နေပါတယ်ဆိုငွေရှာတော့မှာပေါ့ဗျအဲ့တော့နော်ယဟန်ဝတ်တယ်ဆိုရင်ဒီငွေရှာတဲ့လုပ်တွေပါတယ်ဒါအကုန်စုပ်ပစ်ဖို့ဒါဖရာကဒါယဟန်ပြုတ်ခိုင်းတာကိုနော်ဒါကြောင့်ဒါငွေမကင်ဘူးဆိုတဲ့ဟာဒါတကယ်မှအဲ့တော့မှဒီယဟန်သိက္ခာန
ဒီလိုဆန္ဒနဲ့လည်းမကန့်ညီဘူးကိုယ်တီလာလည်းကြိုတယ်အဲ့တော့ဒီကိုရင်လည်းအပြစ်ရှိတယ်သာသနာကိုညှိုးအောင်လုပ်တဲ့အတွက်လည်းအပြစ်ရှိတယ်ဘာသာကြားတွေကလည်းပဲဒီကိုရင်တွေကိုသူတို့ကသွားအပြစ်တင်လိုက်မိတယ်ဆိုရင်တော့ဒီကိုရင်တွေကမြတ်တယ်ဗျာနော်သူတို့ကဒါလုံနေကြောင်မှသူတို့ကမြင့်မြတ်တာပဲအဲ့တော့ကိုရင်ဖြစ်နေရှိနေတယ်ဆိုရင်နော်ဒါဟောအမျိုးသမီးတွေယဟန္တာဖြီဒီမကတော်မှ
ဒါဆိုရင်ဒါမျိုးတွေလုတ်ဖို့တည်တော်ပါမလားမတည်တော်ပါဘူးကဲနော်အဲ့တော့အတုပကမ္မထံပြီးတဲ့အခါကျတော့နော်ဖောက်ရှားတော့မာရဏနှုတ်တတိလည်းရှုပွားခိုင်းပါတယ်အဲ့တော့ကောင်းကအလောင်းကောင်ကမြင်နေပြီဆိုတဲ့အခါအဲ့ဒီအလောင်းကောင်နော်ဒီကိုအာယုံယူပြီးတော့ပဲအဲ့တော့ကိုယ့်ရဲ့တည်ခြင်းတဘောကိုဆင်ခြင်တယ် ငါရဲ့အသက်ရှင်ခြင်းဒီမမြဲဘူးငါရဲ့တည်ခြင်းဒီမြဲတယ်ဆိုပြီးတော့နော်ဇီဝိတံမေအတုဝံနော်မရဏံမေဒုဝံအဲ့တော့ငါရဲ့အသက်ရှင်ခြင်းဒီမမြဲဘူးတည်ခြင်းဒီမြဲတယ်ဆိုပြီးတော့အဲ့လိုနှလုံးသွင်းခိုင်းပါတယ်အဲ့ဒီမရဏနှုတ်တတိကလည်းတိတိကျကျကွာရှုပွားသွားရင်သူကလည်းပဲနော်ဥပဇာရတမာတိတိရောက်ပါတယ် ဥပဇာရတမာတိတိရောက်ရင်တံဝေဃရတယ်တဲ့ဗျတံဝေဃကနော်ဘာလေးဆိုရင်တော့ငါကအချိန်မရွေးသေးနိုင်နေဆိုတာရှင်းရှင်းကလေးအဲ့ဒါလို့နော်ကိုယ်အမှတ်တင်ညာဖြစ်လာတဲ့အခါကျရင်ဒီဘာဝနာကိုကြိုးစားပြီးတော့အားထုတ်တော့မယ်တဲ့ဗျဆွန်လုံးကိုတော်ကြီးနော်အိမ်မက်တဲ့တညာမှာအဲ့တော့သူကလေသမားဥကြော်တင်မှာအိမ်မက်ထဲမှာသူသေပြီးတော့သူ့အလောင်းကောင်းကိုအခောင်းထဲထည့်ပြီးတော့အတုပါချတာသူကမြင်တယ် မြင်တော့နိုးလာတဲ့ခါဟာနော်ငါသေပြီသေပြီလို့သူကထင်တာကိုအဲ့တော့သေပြီသေပြီဆိုတော့အဲ့ဒီမှာတံဝီကရတဲ့အတွက်ကြောင့်ငါတရားအားထုတ်မှပဲဆိုပြီးတော့ကအဲ့တော့ကြိုးစားအားထုတ်လိုက်တဲ့ခါကျတော့တရားထူရသွားပါတယ်။
เนาะดาเจ้าเอ้ดลูกูอ่ะตีจินตบอกูอ่ะอ่ําตินญากะลิยะนี่ได้ขาจายมะอัตโตชาหมี้จินเนี่ยพะยากะไอ้ปိတ်สั่นเนาะปิสิองค์สาดิโลดาแท้อะมายียะอองชาหมี้ดากะไอ้มะอัตโตชาหมี้จินเนี่ยเปียตึกก้าวมาดิเนาะไอ้ดาดิมะลุบเบเนี่ย เออเตียกูจูซาอัธุอองสุบิรดามารณานุตติกูดาชุบวาไคญญ์ဖြစ်ပါတယ်အဲ့ဒါလို့စတုရာတက္ခကမ္မထံ၄ပါးတင်ပြီးတာเนาะကိုယ်စတုဒ္ဒဇံအချိန်ခံသွားတဲ့ခါကြရင်အဲ့တော့ခုနှစ်ရက်เนาะအလွန်ဆုံးစဉ်၁၀ရက်လောက်နဲ့ပြီးသွားတာပါပဲပြီးသွားပြီဆိုတဲ့အခါမှာအဲ့ဒါဝိပဿနာရှုခိုင်းပါတယ်เนาะဝိပဿနာပဲတင်ပြီးပါတယ် เออวิปัสสนาเป็นติมิส่วนတော့ဒါဘာလောวะวิปัสสนาပဲเนาะကိုကတမာတိလက်ထူတောင်းတာပြီးပြီးစုတာတဲ့ခါကမ္မထာနဲ့ရှုတ်တာပြီးပြီးအဲ့တော့တခါတည်းကိုအာကြီးကြီးနဲ့วิปัสสนาရှုနိုင်ပါတယ်ဗျာအဲ့တော့วิปัสสนาပဲကူးတော့မယ်ဆိုရင်ဒါဇာတို့ကတိလစင်ကြယ်တာတိလဝိတုဒ္ဓိကိုကတမာတမာတိရသွားရင်စိတ်မစင်ကြယ်သွားဘူးလားစိတ်တဝိတုဒ္ဓိ เออวิทุฏฐิสิทธิ์ကိုစင်ကြယ်တဲ့အစစ်ခုနှစ်ရှိတယ်အဲ့တော့เนาะဒီစိတ်တဝိทุฏฐิပြီးရင်တတ္တယဝိทุฏฐิဝိทุฏฐิကအထူးစင်ကြယ်ခြင်းကိုဝိทุฏฐิလို့ခေါ်တယ်အဲ့ဒီတတ္တယဝိทุฏฐิကဒိဋ္ဌိဝိทุฏฐิဖြစ်ပါတယ်ဒိဋ္ဌိဆိုအယူမှားအဲ့တော့အယူမှားဒီကိုယ့်ရဲ့စိတ်တဏ္ဍာမှာရှိနေရင်ဒီစိတ်မှာဒီအယူမှားကြီးကဒိဋ္ဌိကအညစ်အကြေးလို့မှဖြစ်နေဘူးလားဗျာဒါကြောင့်
ငါဆွဲဖြုတ်နိုင်ရင်ဒါသောတာပန်ဖြစ်နိုင်တယ်ဗျာဒါကြောင့်အဲ့ဒီမှာနော်ဒီတက္ကရာဒိဋ္ဌိဖြုတ်နိုင်အောင်လို့ရှုရတယ်ကဲတက္ကရာဒိဋ္ဌိရှုတော့မယ်ဆိုရင်အဲ့ဒါကိုယ်ခန္ဓာမှာဖွဲ့စည်းထားတယ်နော်ပရမတ်ရုပ်တရားတွေနာမ်တရားတွေအကုန်မြင်အောင်ရှုရပါတယ်နော်အဲ့ဒါလိုမြင်မှခန္ဓာ၅ပါးမြင်တယ်လို့ခေါ်တယ်နော်ဒါရုပ်အလုံးရဲ့အပေါင်းစုတည်းရူပက္ခန္ဓာ စိတ်အာလုံးရဲ့အပေါင်းစုတည်းဝိညာဉ်နဲ့ခန္ဓာဒီစိတ်တွေမှာရှင်သွားတဲ့ဝေဒနာအပေါင်းစုဝေဒနာခန္ဓာတင်ညာအပေါင်းစုတင်ညာခန္ဓာကြံတဲ့စိတ်တသိအပေါင်းစုသင်္ခါရခန္ဓာဗျာဒါစိတ်စိတ်တသိရုပ်အာလုံးမြင်သွားရင်ခန္ဓာ၅ပါးမြင်တာနဲ့တူတူပဲကဲအဲ့ဒါတော့နော်ကိုယ်ခန္ဓာမှာဒီပရမယုတ်နံဒီမြင်အောင်အာယုန်ယူတော့မယ်ဆိုတဲ့အခါကျရင်ယုတ်ကမ္မထံနံကမ္မထံရှုရပါတယ် ယုတ်ကမ္မထံကဒီခန္ဓာမှာရှိတဲ့ယုတ်အလုံးတွေမြင်အောင်ရှုပွားတဲ့ကမ္မထံပါအဲဒါလိုရှုတော့မယ်ဆိုရင်အဲ့ဒီမှာဓာတ်ကမ္မထံကိုသင်ပေးပါတယ်เนาะဓာတ်ကမ္မထံဆိုတာဓာတ်ကြီး၄ပါးလို့အမည်ရတယ်ပထဝီအဘောတေဇောဝါယောเนาะဒီဓာတ်၄ပါးကိုယ်ခန္ဓာမှာဒါဒီဓာတ်၄ပါးဖွဲ့စည်းပြီးတော့တည်ရှိတာဆိုရင်ချင်းချင်းလေးမြင်အောင်ရှုရတာအဲ့တော့မြင်အောင်ရှုတယ်ဆိုတော့เนาะပထဝီကမာတယ
ဒီလိုမျိုးရှုရတယ်ဗျအဘောကယူစီးတဲ့ဖွဲ့စီးတဲ့သဘောနှစ်မျိုးတေဇောကပူးတဲ့အေးတဲ့ဝါယောကတွန်းတဲ့ထောက်တယ်เนาะအဲ့တော့ကိုကလွေရာကနေစရှုတော့တွန်းတာကိုစရှုခိုင်းပါတယ်လေရှုသွင်းသွားရင်အဲ့ဒီလေကတွန်းပြီးတော့ဝင်သွားတာအယုံယူနိုင်ရင်အဲ့ဒါတွန်းတဲ့တွန်းဘယ်နေရာထင်ရှားလဲပေါ့ ဥပမာနော်လေကဥနှာခေါင်းထဲဝင်လိုက်တော့ဥကောင်းအလေလောက်မှာသွားချိုးပြီးတော့အောက်ကိုမဆင်းရဘူးလားအဲ့ဒီဥကောင်းအလေလောက်မှာလေကသွားတွန်းတာလေးတချို့ကထင်ရှားတယ်အထူးသဖြင့်ကွန်းကဇုဒ္ဓဇန်တိရတဲ့လူတွေကသူတို့ကလွယ်လွယ်လေးနဲ့ထင်ရှားတယ်ထင်ရှားတယ်ဆိုရင်အဲ့ဒီမှာတွန်းတဲ့သဘောအာယုံယူကတွန်းတယ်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 နော်ထင်ရှားတဲ့တဏှာကနေပြီးတော့ဒီကိုယ်လုံးတွန်းတဲ့သဘောနော
ตัวเนี่ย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 
ปูเรตเนียเนี่ยปูเรปูเรอายุอยู่ไล่ตะตะปี้ๆผะผะผะตั้วพี่တော့เนาะเนี่ยฉิ่ฉิ่พี่တော့ปูดาทินช่างชุบตั้วดาบ่เปียตะโกลุงอตวินยอเปลี่ยนยอปูอองชุบไหนไล่ตะกาชุยแผ่ๆถั่วตั้วดาเวยาดีอ่ะบะลောက်เอ๊ะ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 เอ๊
อีราชุ่ยเนี่ยเว้ยมาป้าเบี้ยมาลีตูเลยสุบารอบอบยาลีลีตูนี่เลยส่วนมาเนาะลีบีก็ลีใต้เดนเนี่ยเปียงลีมากว่าตัวไทยเนี่ยส่วนลีตูอะไรกว่าตีตากูเอริอีเดนี่อะไรกันนี่เวลาอีเดอีเดอีเดตะโกลงอีราชินชาวชุ่ยเนี่ยเด็กชินชาอะไรใครใครตรงอะไรเบี้ยเนาะไอ้เราเสียส่วนอะไรเอ็มดันเนาะอาโอซี่ก้าวเนี่ยกูบอกมาหัวมือมือชิดเลยสุดาเอ็มน้ำมันเนี่ย เนาะมาเสียยังไม่สวยเดียวเนาะตัวจอร์จเวมมองโลกคอเลยในงานเราสู้ยากอินเดียก็ลบไปเลยพามุกเต็มนั้นตัวเต็มโอ้อินเดียมีเอาไปงั้มยูดมีมาตัวเต็มยาดอหิงวันดานเนี่ยนี่เลยเอริกาหิงวันดามันนังกาบาบาสุเรศาดูจีนามีจีรอตัวผู้เดียบยาไม่สวยเนี่ยไม่สวยอะขอดว่าละเอร์เนาะชั้นเอจินสุราดูกาตะการเรกอินเดียนัทนาะเดียเปลี่ยนลองกุดบ่วัดดา เอริยาวดรอตูนี่ละเว่ยแต่เงี้ยจริงอะเอริไลงูกูนะอาตาลีเอริมาเนาะอาตามบีไลต์อะเอรินังกาบาบาซาดูจีทวัดละเรียบยาเนาะเอรอกูอวบมาเปล่านังกุดีกลีเนทวัดเรียบยาตู้จีไลบ้ามาชั่งมูเนาะบ้ามาชั่งมูตัวชั้นเนี่ยมันดูมันดีเอร่าสิบเอ็ดกูงาพิโอเรดได้ไหมเนาะกูงาดักกันมาทันชิวทายเองกูเล่นดีไหนนะบ่เปล่า เนาะปูเรตบ่นั่งลงตัวนี้ไอ้ตัวเนาะเอ็มน่ะอีเรนี่ยามาเลยกว่าปูก็นี่ไหนเนี่ยปูเรนี่ยามาสิอีบรอนี่ไหนเนี่ยแต่เจ้ายาดีปูเองปูเรปูเรลูกตัวนั่งลงมาตัวเนี่ยนั่งลงตัวเองบาดเจ็บเลยปูปูลามาบ่เนาะไอ้ตัวบาดนั่งลงตัวยามาอีเรนั่งลงตัวยามาเปล่าเนาะอีเรนั่งลงตัวเองอีตัวอะไรเปล่าไอ้ตัวเอ็ดลูดัดตัวบ่สนนักกูลงทิ้งชาบีส่วนเอ็ดดัดดิเด็กกูบีเด็กกูเด็กกูลงมาทิ้งชาวน่ะชุดตัวไหนเนี่ย เออตะกูลงมาดับไปทิ้งชาดอละขณะกูเปล่าตัวดีมาเรจานเนี่ยช้อนโชเร่ป่อเร่ดีตะโบไปทิ้งชาเนี่ยเอริมาสู้ใส่เปล่าชูลานายเนี่ยส่วนเองเออตะคาเรตมาดียำยำเจ็ดเดียบยาโน่เจ็บบีเราอุซาราตมาดียาวบารีอันนี้ตะคาเรทเนียจ้าทวีลาบีส่วนเองตะคาเรเออเราก็อุซาราตมาดียาวเลยส่วนเอาเมียนเนลูกขอบารี เออเอราสินดัลลีวากุมยันวาเรตบ่บ่เปียเออเอริกามาทังกับพยาเสารอบยากับทองกุยันชิสตุงกุพาวโจยามาตัวกามาทังซาบยาดอดีดักกามาทังเนี่ยซาบยาเลยเออโยกีดีเสารุจีไลดอนอดีตมาดีมียนมียนทูทองในนาตุยาเลยเอริเดมานอสัมบยาบุกุดูกาดอโตตันตันลาบะนอตูโอดากองเนจองโจเรดวดาตูนามิโอเทบโยเจมชิดาบะเป เอริโดดันนั่นล่ะตัวบวยยาเลยมิวต์มีบ้าเอ็งน้องจ้าบิดอคลีเนี่ยเอาย่าบาร์เลยตาก็คนนั้นเนี่ยอยู่เอ็ตมีวินเล็บชัวงานเนี่ยคุยอยู่เอ็ตเราตู้เข็มมองกูตัวน้อเอ็ตเราตามมันไปเลยเชียงคลีน้อเอ็ตเราเที่ยวมาจะมาพาวตัวยามาตัวบิดอัดทุกเช่นเลยเอ็ตเราพาวตัวยาละอัดทุกดอเอริมาน้อตัวตุรุจาโรกะคนนี้เราเนี่ยกูสันตมาดียาเลยบิดอเอ็มน้ำยันละ หาบรูเลวยาอะไรเสียไม่จีดอเอริมาหาจะมาดูอายุตาวินดานี่กูเย่เข็มมันนี่ตาตมีดีกูอายุไม่อยู่รอกูเลยไม่ทันไรดาวเลยสิ่งกูดียิ่งตาเปลี่ยนไปมาทั่วกูเลยเบียแต่เจ้าเอ็ดลูกชิวไหนเนี่ยส่วนยังตมาดีมียันยาบาร์เลยโอ้ดูว่าวิบัตินาเจ็ดตัวเลยข้าจารย์มียันยี่เจ็ดไหนนาเวตีดีจ้าจ้าเทนินจ้าจ้าชิวไหนเนี่ยปุ๊กูบ้าปีเรามาเตียปีเดียข้ามาตุเข็มมันเนี่ยตาตมีดียาวลาดากู เอริมาดูตาตมีอยู่ตัวเต็มบีรับยาตาตมีเรียคนนั้นเนี่ยงานเนี่ยคุยเนาะเต็มมาจะบูบยาเอร่าตบันเนาะตบันเซลเอาไปชีดีเลยเอริคลีเรียกเลยกูว่าตมารียาตัวบีบยาเนาะเอริงานเนี่ยคุยคลีเนาะดีตมีกลียาบาบิโอเลยฮ่าไม่ตมีอายุสูงชูไลเดียคาเดอตมีอายุสูงอัดดีกลีป้าป้าเนี่ยอายุสูงจีไลดออายุสูงอัดจีจีเลยเอร่า เออเนาะตัวยาอยู่สูเลยตัวเมียเนี่ยตัวเมียอยู่สูเลยเมียเนี่ยส่วนตาอุซาราตมาดียาวเดลุตลุตั้มมาปาร์ตาเจ้าอัตเงี้ยลีก้องลีเบียเนาะวิปัสสนาชิวเดสอัตเงี้ยลีก้องลีเบียเมียมยันเต็ดตาเจ้าอัตเงี้ยอยู่เรื่อยๆขนาดโซโซกรีตการียาระเกิดเอ็ดลุดัดเดียมบีเดคาจายขนาดกูมาดัดเดียชิวยันเนี่ยจีบยันลีปอลันยีเกดงลุปอลาร์เลย เอ็ดอยู่เกดงยีเกดเบียนลู่จีเบียนลี่เบียนลาบีส่วนเอริมาดัตตบอเซชูไลเย่ปิวเกอร์มงนิพิทวาเรียบยาเอร่ายุกละดีขอดเอ
เนาะไอ้ดอกตะโกลงยุคละติเมียนนี่พี่บ่เปียไอ้อ่มงนี่ผิดดอกเป็ดนี่บ่ๆๆผิดดอกเป็ดนี่ล่ะเมียนพี่เนาะไอ้อ่มงตะคู่ๆสุดแห่ก็ยุคเนาะยุคชิมิวโกมิวเซมิวพั่วซี้ตาเนี่ยอ่มงลีตะบาเนี่ยยุคละบาดาบี้ตะมามาส่วนอะเต้ยสิเนาะดาตินมาเด้ไอ้ติเนี่ยใต้แม่ดีมาเมียนอูชู่อะเด้เปียไอ้ดอกดียุคละตะคู่ซี้มากูอ่ะปัทวีอาโบดีโซวายอปาดล่ะชู่อะ เนาะมาได้ตบเปาะได้ตบตุ้ยหินดาปฐวีปาได้ปูได้ตบเอได้ตบตุ้ยหินดาตีโซปาได้ดิโลชุบตัวดาเออวนะกันดารัตตะโอสาปาได้ยุคดีกว่าเออ6ชุบตัวနိုင်အောင်ဖောက်စားတော့နီးပြတယ်ဗျာအဲ့တော့ဒီယုတ်ကလတ်ဒီเนาะ6ဒွာရခွဲပြီးတော့အဲ့လိုရှုပ်သွားတဲ့အခါခန္ဓာကိုယ်မှာဖွဲ့စည်းတာယုတ်29မျိုးလုံးမြင်နေဗျာကောပါလကသုတ္တံမှာဘုရားဟောတာလေအဲ့ဒါလိုယုတ်အကုန်သိမ့်စီးနိုင်မှ ဒါမဲ့ညာဖူညာတိတိုးတက်နိုင်နေတယ်ဗျာအဲ့တော့မှတ်မှတ်ရရကလေးပေါ့လေနော်ဖောက်စာတော့ရဲ့ပထမဆုံးယောဂီကမောင်တန်းထွန်းပါအဲ့တော့မောင်တန်းထွန်းကမန္တလေးသားပါသူကနော်ဒီကုံကူးရင်းနဲ့မောင်မြိုင်ကအမျိုးသမီးနဲ့သူကအိမ်တောင်ကြပြီးတော့သူကမောင်မြိုင်မှာသူကနေတာပါအဲ့တော့ဒီမောင်တန်းထွန်းကလည်းပဲတော်တော်အံ့ဩစရာချီးကျူးစရာကောင်းတဲ့ပုဂ္ဂိုလ်တယောက်ပါသူကမန္တလေးရိတ်တာတခုမှသူကတရားစအားထုတ်
ဇန်ဒီပါတိတက်တာကမရှိဘူးဆရာတိရတလောက်ကတော့เนาะဇန်ဒီမမှန်ကန်ကန်လေးဒီလိုဇုဒ္ဓဇန်ဒီပါတိတက်သွားတာမရှိဘူးအဲ့တော့သူကငုံကလို့ဥပ္ပဇာရတမာတိเนาะဒါဥပ္ပဇာရတမာတိလောက်ရောက်လာတယ်ဆိုရင်စောစောကဥစဉ်ပြောပါတယ်ခန္ဓာကိုယ်ရှုမြင်နိုင်တာကိုဝိပဿနာကူးနိုင်တယ်လို့ပြောသွားတယ်အတိုင်းပဲသူကတမာတိအာကောင်းတဲ့အခါကျတော့အဲ့ဒီလောက်တမာတိနဲ့ကိုသူ့ဘာကြည့်ကြည့်အမှုန်နဲ
เออดิชู่เสียรอดิก็ฮาเนาะดิอมุ่งนี่เมียนนี่ดาเนาะดิดิอายุ่งผ่อเป็ดไล่เออเนาะกูเยบ่าวน่ะอายุแม่ดาเสร็จไปแล้วชู่ตะหลุเปาะดาเออเนาะอำมาอภิเษกบาเสร็จชู่อ่ะมั้ยสัวตรัวมันหญ่นไปไหนบ่สัวแต่ตะบ่อป่ะตูอ่ะตะคาเด้นำเมจี้เสียรอดิอาลุนีบาเราไล่เมดาเด้เปียมันหญ่นปะไหนบ่เนาะบะลุเสร็จชู่อ่ะมั้ยสัวผ่อโดยะยောက်ล่ะดิดาซินเลยๆกะลีบ่ กูก็บอกเนี่ยผ่าดอยาดิยุคละดิชุบนี่ดากูเปียหาเมนดิต้ายเซมิงก็ตมาดิเนาะกองๆยะอ๋อแม่นยินทุดาฮอสดุฏฐะซันตัวขณะนี้เนี่ยย่ะดาปี้เห็นอะไรเสียรอว่าไอ้ดิตรงอ่ะปုံมันตินน้ํามาไปได้ไปกูเออซ้นกันจั่วรอมั้ยส่วนไอ้อะไรตัวเนาะตะเบิกเสียรอกั้นเย็นเนี่ยไอ้อะไรตัวเตียช่อว่าดากูช่อพี่เมนดาๆๆเมเสร็จชุเสียรอไอ้อะไรเปียวไอ้อะไรตัวชุเสียรอเปลี่ยนแล้วดูชุปี้ตัวพี่ เออเสียรอว่าทับไปไล่เออตัวชุบลงไปตัวจังนี่เออติ่มเนี่ยเลยเปียดิปู่กูก็เนาะตัวตะคาเนี่ยวิปัตตนาโหทินๆช้าๆโหชุบตัวနိုင်น่ะเออเจ้าเนาะผ่าดอยะมาก็ก้นก็หลูดิยุคละดิปอเด้ส่วนจันเนี่ยเนาะเสียรอตอเมี้ยๆก็ล้ําไม่หญ่นနိုင်มุเออผ่าดอยะเสียรอรู้จ้ะรอดาโหลเลยกะลีเนี่ยล้ําหญ่นไปตาบาเออยกอารมณ์ชุบနိုင်ปี้เด้ขาจ้ะหิงสิทธิ์สิระใต้ดิเมียนชุบอ่ะบาดิ อุมาเมสิมาเนาะอสินอายุไตตาอายุอยู่เลยส่วนสกุปตาระเมียนอุชุซ้อๆก็ပြောတယ်ဘုံဝင်စိတ်မနှောတော်တာမြင်အောင်ရှုအစင်းတစ်ခုကလာတိုက်တယ်ဗျိုင်းသူတိုက်တာတိုက်ရင်အဲ့ဒါဝီထိစိတ်အစင်ဖြစ်တယ်ဒီအာယုံကိုသိဖို့အတွက်အဲ့ဒီစိတ်အစင်တန်းနေเนาะမြင်အောင်ရှုသွားပြီးရင်စိတ်တစ်လုံးတစ်လုံးစီမှာရှင်တဲ့စိတ်တသိတ်တွေကိုမြင်အောင်ရှုနိုင်အောင်နှီးပေးတယ်ဗျာအဲ့ဒါလို့ခွဲကြံစိတ်ဖြာပြီ
ဒီအာယုန်တိတဲ့သဘောစသည်ဖြင့်ဒါကိုမသိဘူးမသိရင်အနတ္တလက္ခဏာမထင်ပါဘူးဆိုတော့ကျမ်းဂန်မှာသိချာရေးထားတာပါနော်ဒါကြောင့်အဲ့ဒီထိရှုနိုင်မှုဆိုတာတမာတိမရှိဘဲနဲ့ရှုနိုင်ပါမလားဘယ်လိုမှမရှုနိုင်ဘူးဗျာနော်ဒီလိုရှုနိုင်မှအနတ္တလက္ခဏာထင်နေဆိုတော့အဲ့ဒီတော့မှဝိပဿနာမှန်မှန်ရှုနိုင်တယ်လို့အဓိပ္ပာယ်ရတာပေါ့ဗျာ ကဲတော့အဲ့တော့စိတ်စီတဲ့ရုပ်တွေအကုန်သိပြီအဲ့ဒါလက္ခဏာရတ္တပစ္စုပ္ပန်ပရဋ္ဌံ၄ချက်၄ချက်နဲ့ပိုင်းခြားမြင်အောင်ရှုရတယ်ဒီလိုမြင်နိုင်တဲ့ဉာဏ်ကိုနာမရူပပြိစီဒဉာဏ်လို့ခေါ်ပါတယ်အဲ့ဒါမြင်ပြီးရင်เนาะဘာနောက်တစ်ချက်ဘာဆက်ရှုရမှာလဲဆိုရင်ဒီယုတ်နံတွေဖြစ်ပြီးတော့ပြည့်နေတာလဲမြင်ပြီเนาะကိုယ်ခန္ဓာမှာမြင်တယ်လို့သူများခန္ဓာမှာလဲမြင်အောင်ရှုရတယ
အ
အကြောင်းမသိရင်ကိုကယုံမှားတန်တရားတွေရှိမယ်ဆိုအဲ့ဒီမှာတန်တရားတွေဝီစီကိစ္စပေနိုင်အောင်ဒါအဲ့ဒါနော်ဒီနောက်ဝိတုဒ္ဓိစခန်းသွားတာပဲကိုကနာမရူပပရိစ္ဆေဒညာရရင်ခန္ဓာ၅ပါးသိပြီငါမရှိဘူးဆိုတာရှင်းသွားပြီနော်တီမြဲတဲ့အသက်ကောင်လေးပြာကောင်မရှိဘူးဆိုတာလည်းသိသွားပြီဆိုတော့ကအဲ့ဒါဒိဋ္ဌိယာယီကွာသွားပြီဒိဋ္ဌိဝိတုဒ္ဓိဖြစ်သွားပြီ အဲ့တော့စဒုဒ္ဓဝိတုဒ္ဓိကကင်္ခာဝိတရဏဝိတုဒ္ဓိကင်္ခာဆိုရင်ယုံမှန်တန်ရည်ဒီယုံမှန်တန်ရည်အကုန်ပေးနိုင်အောင်အဲ့ဒါအကြောင်းတရားတွေရှုရတယ်ဗျာရုပ်ကိုဖြစ်စေတဲ့အကြောင်းကံစိတ်ဥဒ္ဓအဟာရဒီအကြောင်းတွေကြောင့်ရုပ်တွေတဘောဘောဖြစ်တာမြင်အောင်ရှုရမယ်ပြီးတော့စိတ်ကိုဖြစ်စေတဲ့အကြောင်းကတော့နော်ဒါဒွါရနဲ့အာယုံတိုက်ရင်အဲ့တော့ဥမာမျက်စိမှာဝီတိဖြစ်ဖို့ကမ
ဖြစ်သွားရင်လည်းပဲတိတိလျှောက်ပါဆိုနှလုံးသွင်းရင်ကုသိုလ်စိတ်ဖြစ်တယ်မတိမတိနှလုံးသွင်းရင်အကုသိုလ်စိတ်ဖြစ်တယ်အဲ့တော့ဒါလေးတွေရှုပ်သွားနိုင်တာပြီးတော့မှအရေးကြီးဆုံးကတော့ပရိစ္ဆာသမုပ္ပါအကြောင်းကျိုးဆက်နေမှုရှုရတယ်ဗျာဘာဖြစ်လို့လဲအဲ့ဒါယုံမှားမှုတဏှာဆက်ချောင်းမျိုးရှိတယ်တဲ့ဒါတုတ်တန်တွေမှာပြတာအတိတ်မှာကနော်ဘဝဖြစ်ခဲ့ဘူးသလားဘယ်လိုဘဝဖြစ်
ဘယ်လိုကူးသွားတာလဲစသည်ဖြင့်အဲ့ဒါ၅ချက်အနာဂတ်မှာလဲအလားတူ၅ချက်ပစ္စုပန်မှာလဲသူက၆ချက်ငါဖြစ်နေသလားမဖြစ်ဘူးလားဘယ်ပုံသဏ္ဍာန်ဖြစ်နေသလဲနော်ဘယ်အမျိုးຫນွယ်မှာဖြစ်ရသလဲပြီးတော့ဘယ်ဘဝကနေဒီဘဝကူးလာတာလဲဒီဘဝကနေနောက်ဘဝဘယ်နော်ဘာဖြစ်အောင်မှာလဲအဲ့ဒါ၆ချက်မသိတဲ့အခါယုံမှန်တန်ရာရှိတယ်တဲ့အဲ့ဒီ၆ချက်ပြောင်းအောင်ကလောက်ပါမှာ ပြီးတော့ပရိသတ်သမုပ္ပါအကြောင်းကျိုးဆက်နွယ်မှုเนาะအဲ့ဒါလေးတွေကိုကရှုရတယ်ဗျာဒါလို့ရှုနိုင်မှကိုကယုံမှန်တန်ရာတွေပယ်နိုင်မှာဖြစ်ပါတယ်ဒါဖောက်တော့ရကအဲ့ဒီเนาะပရိသတ်သမုပ္ပါအကြောင်းကျိုးဆက်နွယ်မှုကိုမြင်အောင်ရှုအောင်ပြပေးတယ်ဗျာအဲ့တော့เนาะရှုတဲ့အခါမှာဒီဘဝကိုယ့်ရဲ့ပရိသတ်တွေအမိခင်ရဲ့ဝန်ကြတိုင်းမှာတည်တဲ့အခါမှာကိုယ့်ရဲ့ပရိသတ်တွေစိတ်ကိုမြ
ta wenyan na piro kama za yuk piyan tan la yirana no na yuk di pil la yan tuin ana chau ba pa pil la de ta misi pata saku pata ra ru toda pata ra ru bo biya dari bi ong shu piyan di ayarana diya dua ra so ayung lama tai gula ero wenyan na yuk tan la yana pata wirana no la tai yan da say piyan pata wina shim pi da wu era piso ba ju nga ba lu kore Dago Pisir, a take Jonga Baga, Awaza, Tana, Ubaran, Tinkaraka, Era, a take Buama, Lude, two down net, Gandiari. Dajau Erima, no, the Bridani, Sigani, a take Boa, say the Mia on Shuarevia, Era, a take Boadi, Mianwabi Doka, Etherlu, not do two down at Awaza, Tana, Ubaran, Tinkaraka, Mia on Shubido, Dear Johnny Job, Dear Jodiari, Pinidala, the Yonani Pitala. Era, the game Mondays in the Bogo, Goya, Tigwas, Eddie, the Jong, the Yonani, Popo, Popo, Pitam, Minibia, Shunine, Didi Chachago, Dita, the Boba. Etherlo, Shunine is a Tiganga, Chigga, the Lama, Chigabula, Tanya, Shidia, Lavia. Webawagani, Diba, Gula, so does in Omati Babula. Being a Nagabuale, Miaon Suarevia, Ero, Tim, Bajitales, or a good deed. Di Yuma, Tanya, Akumpe, Ninevia. No, at all, we don't need men, ma, de cha pitara. Raise out the move back, Jangjo, Sunway, Moody, go, told to him in a mammy and nine, menyam punyam, beroma mayababu, tajau, menyam punyam, luchinde, no, delusuin, no, raise out the move back, ya, oh, Mashua Gulabia, no, at all, dima, da mamangangan, shun like madi, erasuin, saduga, no, the jangdiari, thin siren, nyango, pisa, baika, nyan, no, kore. Ero dinya naba, chiga naba, emna yichira. Kunga, no, yonani, pancha dida, namaruba, presidanya. A chowndiari, tinsi nainaga, pisa brikanya. Piro, no, a tapewa, yonani legwa mientabi bi. Pisuban, yonan lemmi, a naga, yonan lemmi. We badana, shu yen, the era, no, but it dam be dam met sade, eddy, the gate, payaho, janji dima. Ticha yitarabia. Pisuban yonan lao shu yone, menyam punya mayana imudevia. Belo shuamale. A tape pisuban anaga isada bahita.
เออดีพ่อโตยมามั่นมั่นกันกันชูในอ่อนลั่นหย่อมไปเลยเปียเนาะถ้าเจ้าดีมาญาณสินตัดตัวละเลยติติชาชาตัดตัวละปะเนาะวิปัสสนาญาณสินเสวาตัดไปเองเอ้อกุฏระบุญญังนี่จะเสร็จแม่ญาณผู้ญาณตะคาเลยဖြစ်ตาบาเปแม่ญาณผู้ญาณဖြစ်ရင်လေကိုယ့်ရဲ့ဒီမဲ့ဖို့ပြန်စင်ခြင်းနဲ့ဥပ္ပစ္စခဏญาณနဲ့ဆက်ဖြစ်ပါတယ်ญาณစင်အလုံးဆက်၆ပါးဖြစ်ပါတယ် เนาะเอ้อหลุเสร็จ6บาญาตวายินโตฏฐัปปันဖြစ်ပြီးဆိုရင်เกเปียก้องซုံးบัวไม่ยะตวากูล่ะเนาะเอ้อยะหันนาดิมาตัดฉินนี่เนาะเอ้อ우진โดก็တော့ไต่ต้วนฉินน่ะก็တော့ตะแมตะโพยะอ๋องเนาะจูซาบ่ก้องมาเลยบาผิดโหลเลยดีโหลอขุ่ยยิ้มอยู่นอกตะเจิงนอกตะบวะงาโดยะไหนบ่มะล่ะเอ็มนันเคยินเนี่ยยะบ่ก็ไม่เหลวบุเปียอก้องซုံးบัวยะถ่าดาเปีย เนาะถ้าเจ้าဒီမှာ3လောက်အချိန်ပေးလိုက်ရင်ကြိုးစားအထုတ်ရင်တချို့ကဝိပဿနာပြီးပါတယ်เนาะအဲဒါလောက်ဆိုရင်ဒါစိတ်ချတဲ့အချိန်တွေရောက်သွားနိုင်ပါတယ်သောတာပန်ဖြစ်ပြီဆိုတဲ့အခါကျအပေတကာပိတ်ပြီနိဗ္ဗာန်ချမ်းသာလေအလိုရှိတဲ့လောက်ခံစားနိုင်ပြီမိသားစုနဲ့လေကိုယ်ချမ်းသာဆက်နေနိုင်ပါတယ်ဟာကိုယ်ကကိုရင်ကားတွေရုပ်ရှင်တရုပ်ရုပ်ရှင်တွေကြိုက်တယ်ဆိုဆက်ကြည့်လို့ရပါတယ် เออกูก็หนีไปတော့เบหางาก็อัตถ์แม่ผู้ยาอ๋อเสร็จไปแล้ววิปัสสนาชุเองกูก็ชุได้ไอ้ตอนเปลี่ยนชุอ่ะเนาะที่ยุคนั้นนี่อากุญญ์มีสออจองเตียอโจเตียนี่ตะกว่าปริสัตตมุปปะอจองโจเสร็จหน่วยมุเนี่ยตะกว่าอนิจจาทุกขอนัตตาเปลี่ยนตินชุอ่ะบาดิถ้าลักษณะนี้ต้องมาตินเนี่ยขอเราเปาะเปียตะโลชุโลญาณสินนี่ตะตะตวายินดุติยะแม่ญาณผู้ญาณก็ตะกะตากามิเมตะกะตากามิโพตะกะตากามิผิด တခါဝိပဿနာရှုအနာဂံမိမဲ့အနာဂံမိဖို့ဆိုရင်အနာဂံဖြစ်တယ်အဲ့ဒီအနာဂံဖြစ်မှနော်သူကဒေါသလည်းမရှိတော့ဘူးကာမရာဂကိုလည်းပယ်လိုက်ပြီဆိုတော့ကာမဂုဏ်ကိုမခံစားတော့ပါဘူးဒေါသမရှိတဲ့အတွက်ကြောက်ရွံ့ထိတ်လာခြင်းဆိုတာလည်းမရှိတော့ဘူးလေဗျာနော်ပြီးတော့မှအနာဂံကတခါဝိပဿနာပြန်ရှုလို့မဲ့ဖို့ရရင်အရထမဲ့အရထဖို့ယဟန္တာဖြစ်ပြီဒါဆိုယဟန်ကိစ္စပြီးပြီလို့ခေါ်တယ် ပြုလို့ဆရာကိစ္စမရှိတော့ဘူးအဲ့ဒါနိဗ္ဗာန်ချမ်းသာအပြည့်ဝခံစားလို့ရသွားပါပြီဒါကြောင့်သူတော်စင်ပြိဋ္ဌာပေါင်းတို့เนาะမြတ်စွာဘုရားလမ်းညွှန်ပေးထားတယ်သီလသမာဓိပညာသိက္ခာသုံးပါးကြည်စင်တရားကိုเนาะမှန်မှန်ကန်ကန်ဒါညွှန်ပြနိုင်တဲ့ဆရာသမားတွေရဲ့ထံမှောက်မှာเนาะကိုကကြိုးစားအားထုတ်ကြခြင်းဖြင့်မဲ့ညာဖူညာဖြစ်နိဗ္ဗာန်ကို သည်သည်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းကဲတရားကြွေးကြော်တန်ကလေးကြွေးကြော်ပြီးတော့မှဆရာတို့အဆုံးသတ်လိုက်ကြအောင်နော်နည်းနည်းလေးကြွေးကြော်ကြအောင်လိုက်ဆိုရအောင်ဗုဒ္ဓမြတ်စွာဘုရားမြတ်စွာသာသနာသာသနာယောင်ဝါနီတို့လင်းစေတော် ဗုဒ္ဓမြွေကြမြတ်တရားရှေလျာကာလတည်စေသောယရဏသုံးပါးဥထိတ်ထလိဇာကြည်ညိုကြစေသော ยะนี่จั่วละเมตตาหาฉันตาโกสิทธิ์เมสิโตตะกะบาลุงมามญาตะตะฉันตาโกสิทธิ์เมสิโตมิตรณะลุง โกสีตงโกสีตงชวนมยงเอมะจะสีตงชวนมยงเอมะจะสีตงมิตรเยจันสุกะเพียงสุกะเพียงชวนลั้นจำเยจะสีตงสีเสิงอุษาอนิเช ยุบาทานะเยสีโตอัตตะสีวาอนิชชา
สัพพาทีละเมสีโตมิมิขันธะอนิจจังวะปะธัมมะเมสีโตลุบะสัพพะวามยาบะตุงยาอนิจจะสีโตเตนจันด้วยมา ปังสุกะจีสวากองหมู่ปุจจะตนะจีสวากองหมู่ปุจจะตนะดุญีกุตละดุญีกุตละปุจจะเยสะสงมานะปุจจะเยสะสงมานะนาวเนคะเล อีโลเวอีโลเวสงเญสงญะบาสิโตสงเญสงญะบาสิโตทีละทิกขาทีละทิกขาภิจิกะภิจิกะภาวนาอุญญะผิสิโตภาวนาอุญญะผิสิโตตมถะภาวนาเอฉันทะ สิ่งมาสวนอาทิตย์สีตนอทิ่งมาสวนอาทิตย์สีตนอตมาดีสวนอาทิตย์สวนอาทิ่งชาปรมะเมียตนอทิ่งชาปรมะเมียตนอตมาดีเมียมันตัดสินเมียยุ่งนำไปชาติเล่มันอ ลักขณาตุงดันสิญญ์เมียยุ่งนันตบาวะติยะตนะจังจูสิญญ์อกุงติเมียญญ์เซมิเตเบตละเลมโนวิปัตนา มะมะปัญญาเตชะชุมะตัสสีโตปารมะเมมะญีงวยะรากะเปกะฉันทามะโนญันเซนสะชุบะชุเมนตวา ทูชาอริยาผิดเล่มนอมะเกญญีอเมญสีขยีถั่วโพตอปีนอบวญญิงฉัมบวญญิงฉัมมะเกญลันชุ่ลันไนจะบาสีโต เมผูปังไกนิพพันไตนานัยยอกนัยจะสีโตพระยาชิโกมะวิเมอิมายะธัมมานุธัมมปฏิปัตติยาบุทธัมปุเสมิ อิมายะธัมมานุธัมมปฏิปัตติยาธัมมังกุเสมิอิมายะธัมมานุธัมมปฏิปัตติยาสังฆังกุเสมิอิมายะธัมมานุธัมมปฏิปัตติยาอิโลกุตระเตยะ โกบาลโยโตจีวปฏิปัพพิโลกัมมัสสะตยาโกธัมมัมเตยาโดมยะโกสังฆัมสังฆาโดมยะโกอุเสมิปุโสบาอิอะภิญปะยาอีโตปิยยามะปุญญะโกจีตะเมฆังเมมโมตังอุ
Maka juda jizu asin mwini kene Takendu ayanya bazi amyawe Matwi nisa ikaya go sauta bida go samnale Malasiya piwi ngai meita swinya Sayatama bhuvagasa yamayaza Divayaka indabhuma akadana atumayue Amyapunya kudalago yajabhazi amyawe Tabi tata tata wahu nana loka ananda dwem Mabya singa tata wata bhungu wane Vinyana titi tishi kwanapa Myaswa lungzong bhungtong zeti Jepye tamya viniya Amya kudo piwe loi Togudala mya punya go Amya yaja di pyesita Vadondari imi pandu di la tule tati amu di zito Alum jaja tamya amya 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 Yura mu java gong la tadi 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 Alum jaja tamya Amya, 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 yura muja bhagung la tadiu, tadiu, tadiu. Alam jaja tamya, amya, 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 yura muja bhagung la tadiu, tadiu. Tadu.